ဆန်သန်းဆောင်ကတော့မန်နေဂျာကိုစိုးပါသူတမီးလုပ်ရကြောင်ကြောင်းမှာတောင်းပန်နေရပါတယ်သူတမီးမင်ကြီးကအကောင့်ကြီးတကောင်ရဲ့တမီးနဲ့တွားရံဖြစ်လို့ပါဒီလိုနဲ့တောင်းပန်ပြီးအိမ်အပြန်မှာတော့သူတမီးကသူ့အဖေကိုအားမရလို့ငိုယိုနေပါတယ်သူ့ကိုဘာလို့မွေးခဲ့ရလဲဆိုပြီးတွေးနေပါတယ်ဒါနဲ့ပဲသူ့အဖေကိုတယောက်တည်းထားခဲ့ပြီးတော့သူတကယ်ချင်းနေနဲ့တွားတွေ့ပါဒီချိန်မှာပဲနေ့လယ်ကအကောင
ော့သူ့ရဲ့သူကောင်ကထွက်လာပါတော့ဇော်ကြီးကဝန်တိုင်းတိုင်းမခေါ်ဘဲလူတွေလိုက်သားပါလက်လက်ကတော့လူတယောက်ကိုလမ်းခေါ်နေပါနောက်တော့ကိုဆိုးထမင်းစားနေရဲ့ရှိကိုရောက်သွားပါတယ်သူကမင်းကြီးကိုစောင့်နေပေမဲ့ပေါ်မလာခဲ့ပါဇော်ကြီးနဲ့လက်လာလဲအလောင်းဖြောက်ဖို့ကိစ္စအတွက်သိမ့်မောင်နဲ့သွားတွေ့ရပါတယ်နောက်နေ့မှာတော့ကိုဆိုးကမင်းကြီးကမင်းကြီးရိုက်ခိုင်ရိုက်နေတာသွားကြည့်ပါသူ့လက်ဆွဲလေးပဲကောက်ရခဲ့ပါလူတမီးကိုတော့မတွေ့ရခဲ့ပါဒီလိုနဲ့စိတ်တူသွားပြီးတော့သူ့တငယ်ချင်းကိုဖုံးဆက်လိုက်ပါနောက်လာလာနဲ့ဇော်ကြီးကိုကိုဆိုးကသွားတွေ့ပါဇော်ကြီးကတော့ကြောက်ကြောက်နဲ့ရန်ရှာတာပေါ့ကိုဆိုးကလာလာကိုသူတမီးလေဆွဲဟောမောင်းကိုမေးပါဇော်ကြီးလည်းဆွဲထုံးမဲ့လှုပ်တဲ့အချိန်မှာကိုဆိုးအတိတ်ကိုမှတ်မိသွားပါဇော်ကြီးကကိုဆိုးရဲ့အင်ဂျီကိုဆွဲပြစ်လိုက်ပါဒဏ်ရာလေးပလဲပေါ့နေပါကိုဆိုးလည်းဇော်ကြီးကိုဆုံးမပေးလိုက်ပါကိုဆိုးကတာမန်လူတယောက်မဟုတ်ပါတက်လာလည်းသူပဲလေဘေးညစ်ခံမြင်တော့အော်နေပါဇော်ကြီးကတော့ကြောက်ပြီးတော့သူ့လူတွေနေတဲ့နေရာကိုပြောပြပေးလိုက်ရပါဒီလိုနဲ့ပဲကိုဆိုးကဇော်ကြီးတငယ်ချင်းဝတ်တုံးနဲ့မဲလုံးရှိကိုသွားတွေ့ရပါပထမဦးဆုံးကိုဆိုးကအိမ်ထဲဝင်လာပြီးတော့ဝတ်တုံးကိုနှိပ်စက်ပါတော့နောက်ပြီးတော့ဝတ်တုံးကိုတူတမီးဘယ်မှာလဲဆိုတာမေးပါထွက်ပြေးသွားတဲ့မဲလုံးကိုကိုဆိုးမြင်လိုက်ပါဒါနဲ့ပဲလိုက်ရတာပေါ့ပြင်းပြင်းမဲလုံးကချော်လဲသွားပါကိုဆိုးလည်းမှီသွားပြီးတော့ပိတ်ထိုးသွားတော့တယ်သူပြောပြချက်အရာသူတို့တွေက Telegram ဆက်သွယ်တယ်ဆိုတာသိလိုက်ရပါကိုဆိုးလည်းမရမကစစ်မေးပါစစ်စပိုင်းတော့မဲလုံးကကောင်းကောင်းမဖြေချင်ပါဘူးဝိလက်ကြောင်ပဲလုံနေလို့ကိုဆိုးလည်းမရမကနီးနေစစ်မေးဖို့ပဲဆုံးဖြတ်လိုက်ပါတော့ကိုဆိုးလည်းသူ့လူအိတ်ထဲကပစ္စည်းတစ်ခုကိုယူလိုက်ပါအပစ္စည်းကပစ္စတိုတလက်ဖြစ်နေပါကိုဆိုးလည်းပစ္စတိုကိုတက်ဆင်လိုက်ပြီးတော့မဲလုံးကိုတစ်ချက်နှစ်ချက်ပြစ်လိုက်ပါအသားနာသွားတော့မှမဲလုံးကပါဇက်ကအတန်ထွက်လာပါတော့ဒီချိန်မှာပဲမဲလုံးဖုံးက message တစ်စောင်ထွက်လာပြီးတော့အက်ကောင်မကိုတေးအောင်လှုပ်ဆိုရဲစာသားထွက်လာပါဒါကိုကိုဆိုးကမြင်သွားပါတယ်ကိုဆိုးလည်းစိတ်တူသွားပြီးတော့ group ထဲကိုစာဖို့ဖို့လှုပ်ပါဒါပေမဲ့ group chat ကမရှိတော့ပါ delete လိုက်ပါပြီကိုဆိုးလည်းမဲလုံးကို group ထဲ account တွေကိုထပ်ခေါ်ပေးဖို့ပြောလူတယောက်ကဒါနဲ့ထိုးလိုက်ပါသူကတော့ WhatsApp ပါကိုဆိုးကဘာမှမဖြစ်ပဲဓာတ်ကိုဆွဲလုလိုက်ပြီးတော့မဲလုံးကိုဓာတ်နဲ့ထိုးမဲ့အလုံးမှာရဲတွေရောက်လာပါတော့တယ်။ကိုဆိုးရဲဖမ်းခံလိုက်ရပါကိုဆိုးကိုရဲတွေကဘဒူပဲဝါမဲ့အတီးပြုတ်လို့လုံးဝမရပါဘူး။ဒီချိန်မှာပဲကိုဆိုးဖုံးကမြည်လာပါတယ်။လူသမီးကဆက်တာပါ။ကိုဆိုးလည်းကြကြချင်းပဲလက်ထိတ်ကလွတ်အောင်လှုပ်ပြီးတော့ရဲတွေအကုန်လုံးအမောက်ချိတ်လိုက်ပါ။နောက်ဆုံးချက်နဲ့ရဲကိုတိုင်မာကက်လိုက်ပြီးတော့သူသမီးဖုံးကိုကင်လိုက်ပါ။ဒါပေမဲ့ဘဒူမှပြန်မဖြေခဲ့ပါဘူး။ပြန်ဆက်တော့လည်းမကင်တော့ပါဘူး။ကိုဆိုးလည်းဒီလိုနဲ့ပဲရဲစခန်းထွက်လာရပါတော့တယ်။အဲ့ချိန်မှာပဲစုံတော့ဆန်ရှားနဲ့သူတပည့်ကကိုဆိုးတို့ကိုဖမ်းဖို့ကြံနေပါကိုဆိုးကသူ့တငယ်ချင်းနဲ့သွားတွေ့ပါသူကတော့တိုင်းဆရာလှအေးပါကိုဆိုးကသူသမီးတေလောက်ပြီးလို့လှအေးကိုပြောပြပါဖုန်းကိုလွတ်ပစ်ချင်နေပေမဲ့မလုပ်ရနိုင်ပါဘူးဒီချိန်မှာပဲစုံတော့တွေရောက်လာနေပါပြီလှအေးလည်းစုံတော့နဲ့အကုန်လုံးကိုတိတ်လိုက်ပါပေါင်ပုံကားထဲကိုသူတို့နှစ်ယောက်ပြေးဝင်သွားကြပါကားထဲမှာတော့ကွန်ပျူတာတွေသုံးပြီးတော့မင်းကြီးရဲ့ဖုန်းတီနေရာကိုအတီးပြုတ်နိုင်ခဲ့ပါသူတို့သွားတဲ့နေရာကတော့ဇိုးတွေနေတဲ့အကြောင်းပါကိုဆိုးတို့လည်းလာဖိုက်တဲ့ဇိုးလေးတွေအကုန်လုံးအမောက်တိတ်နိုင်ခဲ့ပါသူတို့ကအမောက်တိတ်ပြီးရဲ့နောက်မှာတော့ကျောင်းထဲကိုဝင်သွားပါကျောင်းထဲမှာဖုံးကင်ထားတဲ့ယုံလေးကိုမြင်လိုက်ရပါလာရှုပ်တဲ့ငတိလေးတွေကိုချပြီးမှတော့ယုံလေးကိုသူသမီးဖုံးဘလို့ရကလေးဆိုတာမေးပါအစာပိုင်းတော့ယုံလေးကစနေပါဒါပေမဲ့ကိုဆိုးကကြိတ်လိုက်တော့အဖြစ်မှန်ကိုပြောပြပါသူကဖုံးနေအဖြစ်ပါတဲ့ပုံတစ်ပုံကိုဝယ်ခဲ့တာဖြစ်ပြီးတော့မင်းကြီးရဲ့ဖုံးကိုကန်လိုက်တဲ့အခါမှာသူ့အဖေကိုမခုံမိတာဖြစ်ပါယုံလေးကမင်းကြီးတေလောက်ပြီးလို့ကိုဆိုးကိုထပ်ပြောပါတယ်ကိုဆိုးကတော့မကျင်နဲ့နိုင်သေးပဲထက်ရှာဖို့လုပ်ပါတယ်။လက်မောင်ကအရှုံးမပေးနဲ့စူးစမ်းဆိုလို့ကိုဆိုးကဖုံးဘဲရဝယ်ခဲ့လဲဆိုတာယုံလေးကိုမေးပါတယ်။သူ့ကိုရောင်းမဲ့လူကိုသူတို့သွားတွေ့တဲ့အခါမှာတော့အဲ့လူကကားပေါ်ကပြစ်သွားလို့အလကားကောက်ရတာဆိုတာရှင်းပြပေးပါတယ်။ကိုဆိုးလည်းဒီလိုနဲ့ပဲဖုံးရောင်းခဲ့တဲ့လူကိုကားလိုင်စင်ပြားနံပါတ်ကိုမေးပါတယ်။သူကလိုင်စင်ပြားနံပါတ်ကိုမမှတ်မိပေမဲ့ကားမျိုးစားက BMW ဖြူအောင်လေးဆိုတာတော့မှတ်မိပါတယ်။စိတ်ကမ်းမှာတော့သိန်းမောင်ကကားဖုံးကိုဖွင့်လိုက်ပါတယ်။မင်းကြီးရဲ့ခနာကိုတည်လိုက်ပြီးတော့အေးအေးခန်းထဲမှာထားခဲ့ပါတိမ်မောင်ကသူတမီးလောက်ရက်နဲ့အကောင်ကြီးကြီးကိုငွေညှစ်ဖို့လုပ်နေပါရဲလည်းနောက်ဆုံးတော့ရောက်လာပြီးတော့ဟိုမီဒီမီလောက်တော့ဓားထိုးခံလိုက်ပါရဲကိုလည်းအေးအေးခန်းထဲပစ်ထားလိုက်ပါအန်အောင်စရာကမင်းကြီးကတကယ်တော့မသေးသေးပါဘူးကိုဆိုးလည်း CCTV တွေရှောက်ကြည့်ပြီးတော့ BNB ကိုကားကိုရှာသွေးသွားပါဒီလိုနဲ့ရှာသွေးနေတော့သူတို့ပေါင်ပေါင်ကကားစီးစီးရဝင်ဆောင်လိုက်ပါအပိုင်းတက်ပြီးသွားပါပြီအားလုံးကိုကျေးဇူးပါ